ကျမဆွေကျက်တာရေးသမီးအားလုံးမင်္ဂလာပါနော်ကျမဆွေကျက်တာရေးသမီးတွေကိုဒီတပတ်ကလာမှာတွေ့ကြမယ်ကန်ကျမအဆိုးကောင်းနေတဲ့အတူဆောင်းရှောင်းရံလေးတွေကိုလည်းပြပြပေးရမှာဖြစ်ပါတယ်ကျက်တာရေးသမီးတွေအတွက်ကြောက်ရောက်လာတဲ့ academic လေးကတော့ရှင်ပြန်ထားမြောက်ဆိုတဲ့ academic လေးပဲဖြစ်ပါတယ် academic လေးကကျက်တာရေးသမီးတွေအဒီကာလလေးတွေမှာပေါ့နော်မိမိတို့ရဝေးမှာရောက်နေတဲ့ဆွေတွေမျိုးတွေပြင်လဲတွေ့ဆုံရတာတော့မိမိတို့ရဝေးမှာရောက်နေတယ်မတွေ့တာမဆုံတာကြတဲ့အိမ်သူအိမ်သားတွေအိမ်ပြန်လဲရောက်ရှိလာတာတော့ဒီလိုမျိုးလေးနေတွေ့ကြုံရတဲ့ပြန်လဲဆုံတွေ့ရတဲ့ပေါ့နော်ကျက်တာရေးသမီးတွေအဒီကာလလေးတွေမှာမိမိတို့အလုပ်အကန့်ကိစ္စတွေနဲ့ပတ်သက်ရင်မိမိရွေးချယ်စီထားတဲ့ကိစ္စတွေကအစင်ပြပြနဲ့အောင်မြင်လာတတ်တယ်ကျက်တာရေးသမီးတွေကဒီကာလလေးတွေမှာလုပ်ငန်းကမိမိရပေါ့နော်ယာရုအလုံးမှာယာရုတိုးတာတို့ယာရုတက်တာတို့အလုံးမှာပေါ့နော်နေချင်းညချင်းနာမည်ကုန်သတင်းကြော်ကြားလာတာတို့ဒီလိုမျိုးလေးနေတွေ့ကြုံရတဲ့တခုတော့ရှိတယ်မိမိထက်ပေါ့နော်အထက်အရာရှိတွေမိမိဝန်ထမ်းဆိုလို့ရှိရင်မိမိထက်အထက်အရာရှိတွေမိမိထက်အထက်လူကြီးအပြောင်းလဲလေးတွေဖြစ်တာတို့တတိအပြောင်းလဲလေးတွေဖြစ်တာတို့ဒီလိုမျိုးလေးနေတော့တွေ့ကြုံရတဲ့ကျက်တာရေးသမီးတွေအဒီကာလလေးတွေမှာမိမိကပေါ့နော်မကြာခဏဆိုသလိုခီးဝေးသွားတဲ့သွားရတဲ့ခီးကလည်းမိမိအတွက်အောင်မြင်တဲ့ခီးအဆင်ပြေတဲ့ခီးမျိုးလည်းဖြစ်တဲ့မိမိအတွက်အကျိုးပေးတဲ့ပေါ့နော်ကျက်တာရေးသမီးတွေအဒီကာလလေးတွေမှာမိမိကရွှေတို့လက်ဝတ်ရတနာတို့တမိုးကြီးပစ္စည်းတို့လည်းဝင်လာတဲ့ကျက်တာရေးသမီးတွေအဒီကာလလေးတွေမှာမိမိကပေါ့နော်ငွေကြီးနဲ့ပတ်သက်ရင်လက်လွန်ရွှေနေတတ်မိမိအိမ်မှာထိုင်နေရင်တော့မှပေါ့နော်အဆင်ပြေပြေနဲ့ငွေဝင်လာမယ်ဆိုတဲ့နမိတ်မျိုးမှာဖြစ်နေတယ်ပေါ့နော်ဒါကြောင့်မိမိကငွေကြီးနဲ့ပတ်သက်ရင်ကံကောင်းနေတတ်တယ်ကျက်တာရေးသမီးတွေအဒီကာလလေးထဲမှာမိမိရဲ့ချစ်သူအိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ပေါ့နော်မိမိရဲ့ချစ်သူအိမ်အောင်ဘက်ရဲ့လက်ဆောင်ပေးတာတို့ချစ်သူအိမ်အောင်ဘက်ရဲ့ပေါ့နော်ထမ်းနေပြီးတော့သတင်းကောင်းကြားရတာတို့ဒီလိုမျိုးလေးနဲ့တွေ့ကြရတယ်သူ့ကြောင့်မိမိကစိတ်ချမ်းသာရတတ်တယ်ပျော်ရွှင်ရတတ်တယ်မိမိကပေါ့နော်ချစ်သူအိမ်အောင်ဘက်မရှိသေးတဲ့တကူကြီးတခါရသမားတွေဆိုလို့ရှိရင်လေဒီကာလမှာပေါ့နော်မိမိပေါ်ကောင်းတဲ့လက်တွဲပေါ်ကောင်းနေနဲ့တွေ့လာရတဲ့ကျက်တာရေးသမီးတွေကဒီကာလလေးထဲမှာမိမိကပေါ့နော်အဖက်ဖက်ကနေပြီးတော့ပေါ့နော်မိမိကလက်လက်ဘက်မှာရောမိမိကအလုပ်ကန်ကိစ္စတွေမှာရောအဆင်ပြေနေတတ်အောင်မြင်နေတတ်မိမိကပေါ့နော်ကံကောင်းနေတတ်ဒါပေမဲ့တခုတတိထားမှာဘာလဲဆိုရင်ကျမ်းမာရေးပေါ့နော်မိမိကကျမ်းမာရေးကပေါ့မကြာခဏဆိုသလိုကျမ်းမာရေးကချူကြတတ်တယ်ခဏဟိုနာကြိုက်တာတို့ဒီနာနာတာတို့အောင့်တာတို့အဖြေရှာလို့တော့မရဘူးဒါပေမဲ့ခဏမအေးမတာပေါ့နေထိုင်မကောင်းပေါ့ဒီလိုလေးဖြစ်တတ်တယ်ဒါကိုတော့အထူးသတိထားရမယ်ကျက်တာရေးသမီးတွေကဒီကာလလေးတွေမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပေါ့နော်ရက်အဖြူလေးလက်စက္ကလူတန်းချင်းဖြစ်မိမိရဲ့ကံဉန်းခိုက်တွေကပြပြောက်သွားစေမယ်လက်ကီကာလာလေးကတော့အဝါရောင်တို့အဖြူရောင်တို့ကတော့လက်ကီကာလာလေးပဲဖြစ်ပါတယ်လေးကနန်းနှစ်ကနန်းတစ်ကနန်းတွေကတော့ကျက်တာရေးသမီးတွေအတွက်လက်ကီကနန်းလေးတွေပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျမနာမည်ကတော့စင်မအင်းကြီးချမ်းမှုပါနောက်ပြီးတော့လေးကျမပြန်ဆုံးမယ်နော်ကျမချင်းမိတ်ဆွေကျက်တာရေးသမီးတွေလည်းကိုစိတ်နှပြချမ်းမလို့ချမ်းသာကြပါစေနော်